အလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ Noble Lobby ပထမဦးဆုံးအနေနဲ့တော့တငယ်ချင်းအားလုံးပဲ Happy New Year ပါဗျာနှစ်သစ်မှာတငယ်ချင်းတို့အိမ်ဘက်တွေတငယ်ချင်းတို့ suit down ထားတာတွေတငယ်ချင်းတို့ resolution တွေအမြန်ဆုံးအကောင်အထည်ဖော်နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဗျာဒီ video မှာတော့ကျွန်တော်တငယ်ချင်းတို့အကြောင်းအရာနှစ်ခုနဲ့ပတ်သက်ပြီးဖော်ပြပေးသွားမှာဖြစ်ပါတယ်ပထမတစ်ခုကတော့တငယ်ချင်းတွေတော်တော်လေးကိုအမေးများတယ်ပေါ့ဗျာကျွန်တော် game idea ပါလဲဘယ်လိုမျိုးကျော် sensitivity စတင်ထားတာလဲနောက်တစ်ခုကကျွန်တော်ရဲ့ control code ပေါ့ဗျာဒါတွေကိုကျွန်တော်လက်တွေ့ဖော်ပြပေးသွားမှာဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်ဒီ2023ပေါ့ဗျာ resolution နဲ့ပတ်သက်ပြီးဖော်ပြပေးတော့မှာဖြစ်ပါတယ်အဓိကအဖြစ်တော့ game နဲ့ပတ်သက်ပြီးမှာပေါ့ဗျာ PUBG နဲ့ပတ်သက်ပြီးမှာဘလို့ resolution တွေကျွန်တော်ချမှတ်ထားမျိုးရှိလဲပေါ့ဗျာဒီနေ့မှာတကယ်ကျွန်တော်နေရဲ့ channel မှာကျွန်တော်ဘလို့ပုံစံ content တွေတွေ့မြင်ရမလဲပေါ့ဗျာ video ကျွန်တော်အစအဆုံးချိဖို့တိုက်တွန်းလို့ပါတယ်ဗျာဘာလို့လဲဆိုတော့ကျွန်တော်တကယ်ကျွန်တော်အတွက်ပေါ့ဗျာဒီမှာကျွန်တော် phone pay တွေပါတယ်လဲကျွန်တော်ဖော်ပြပေးထားတာရှိပါတယ်ဗျာတကယ်ကျွန်တော်နေ phone pay တွေပါတယ်ကျွန်တော်ရလိုက်တယ်ဆိုရင်တော့ပေါ့ဗျာကျေးဇူးပြုရဲ့ comment မှာတေချာပေါ့ကျွန်တော်ဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာကဲဒါဆိုကျွန်တော်တို့အချိန်လေးမစွဲ video လေးကိုစလိုက်ရအောင်ဗျာ okay ဒါဆိုကျွန်တော်ပထမဦးဆုံးအနေနဲ့ကျွန်တော်တော်တော်လေးကိုအမေးများတဲ့မေးခွန်းတွေပေါ့ဗျာကျွန်တော်ရဲ့ game idea ပါလဲကျွန်တော်ဒါနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ profile တစ်ချက်လောက်ဝင်လိုက်ပါမယ်ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်တငယ်ချင်းတို့ပေါ့ဗျာကျွန်တော်ရဲ့ game ID ဖော်ပြပေးလိုက်ပါမယ်ဒီရဲ့ number ကကျွန်တော်ရဲ့ game ID ပဲဖြစ်ပါတယ်ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်မင်္ဂလာပါကျွန်တော်ရဲ့ game နာမည်ပဲဖြစ်ပါတယ်ဒီမှာကျွန်တော်နာမည်နဲ့ ID ကိုကျွန်တော်တငယ်ချင်းတို့ဒီမှာဖော်ပြပေးလိုက်ပါမယ်ဗျာတငယ်ချင်းတို့အနေနဲ့အပ်လို့ရပါတယ်အတက်နိုင်ဆိုတော့ကျွန်တော် request တွေပေါ့ဗျာ accept လုပ်ဖို့တော့ကျွန်တော်ကြိုးစားပါမယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုအမေးများတာတငယ်ချင်းတို့အနေနဲ့ sensitivity setting ပေါ့ဗျာကျွန်တော်ဘယ်လိုပုံစံ sensitivity setting ထားထားလဲပေါ့ဗျာဒီမှာကျွန်တော် sensitivity setting နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ဒါတော့ကျွန်တော် sensitivity setting ပဲဖြစ်ပါတယ်ဗျာဒီမှာတငယ်ချင်းတို့အနေနဲ့ကြည့်လို့ရပါတယ်ကျွန်တော်ကတော့ဒီမှာကြည့်မယ်ဆိုရင် gyro ဆော့တာပဲဖြစ်ပါတယ်ဗျာဒါကြောင့်ပေါ့ဗျာ gyro sensitivity ကိုလည်းတငယ်ချင်းတို့တွေးမြင်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကြည့်ကြည့်ပါဒါတော့ကျွန်တော် sensitivity setting ပေါ့ဗျာလက်ရှိကျွန်တော်ဆော့နေတဲ့ကျွန်တော် sensitivity setting ပဲဖြစ်ပါတယ်ဗျာနောက်ဆုံးတငယ်ချင်းတို့အနေနဲ့ဒီကောင်းအောင်ပေါ့ဗျာဒီမှာကျွန်တော် copy လုပ်ချင်တယ်ဆိုရင်ကျွန်တော် code လည်းဖော်ပြပေးလိုက်ပါမယ်ဆိုရင်ဒါတော့ကျွန်တော် code ပဲဖြစ်ပါတယ် sensitivity setting ရဲ့ code ပေါ့ဗျာဒီမှာကြည့်မယ်ဆိုရင်ကျွန်တော်ကတော့ four finger ဆော့တာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် four finger ပေါ့ဗျာဒီမှာကြည့်မယ်ဆိုရင်ဒါအပေါ်ကပေါ့ဗျာကျွန်တော်ရဲ့ဒီ sensitivity setting ရဲ့ code ပဲဖြစ်ပါတယ်ဗျာဒီကောင်းတငယ်ချင်းတို့အနေနဲ့တငယ်ချင်းတို့စီမှာလည်းထည့်လို့ရတာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်ပြောချင်တာကတော့ code sensitivity code ပေါ့ဗျာဒီမှာကြည့်မယ်ဆိုရင်အကောင်းဆုံးချိန်ဖို့ပြောလို့ပါတယ်ဗျာတခြားသူရဲ့ sensitivity setting ထည့်ရတဲ့တငယ်ချင်းတို့ scope ကညီချင်းမညီမလိုက်မယ် training ground နဲ့သွားရင်းမှာပေါ့ဗျာကိုယ်တိုင်ကျော်လေ့ကျင့်ဖို့ကျွန်တော်ပြောလို့ပါတယ် sensitivity setting နဲ့ကျော်ချိန်ကြည့်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီရဲ့ sensitivity setting နဲ့ပတ်သက်ပြီးမှလည်းကျွန်တော် video အသေးစိတ်တင်ထားပေးတာရှိပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော် control ပေါ့ဗျာကျွန်တော်ဘယ်လိုမျိုး control setup ထားထားလဲဆိုတော့ဒီမှာကြည့်မယ်ဆိုရင်ပေါ့ဗျာတငယ်ချင်းတို့ customize button နဲ့ဝင်လိုက်ပါမယ် customize တော့တစ်ချက်လောက်လုပ်လိုက်ပါမယ်ဒါတော့ကျွန်တော် control setup ပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် code နဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်ဒီမှာ code ကိုကျွန်တော်ဖော်ပြပေးလိုက်ပါမယ်ဒီမှာကျွန်တော်၄ောက်တဲ့ကျွန်တော်တစ်ချက်လောက်ဝင်လိုက်ပါမယ်ပထမတစ်ခုကတော့ကျွန်တော်သုံးနေတဲ့ code ပဲဖြစ်ပါတယ်ဒါတော့ကျွန်တော် control code ပဲဖြစ်ပါတယ်ဗျာဒီရဲ့ control code ကိုတငယ်ချင်းတို့စီမှာထည့်တယ်ဆိုရင်ကျွန်တော်ရဲ့ control ပုံစံတငယ်ချင်းတို့ရရှိမှာပဲဖြစ်ပါတယ်ဗျာဒါပေမဲ့လည်းတငယ်ချင်းတို့နဲ့အဆင်ပြေတဲ့ control လိုပဲထားဖို့ကျွန်တော်ကတော့ပြောလို့ပါတယ်ဗျာ okay ဒါတော့ကျွန်တော်တော်တော်လေးကိုအမေးများတယ်ပေါ့ဗျာမေးခွန်း၃ခုပဲဖြစ်ပါတယ်အဓိကအဖြစ်တော့ game ID ပါလဲဒီ sensitivity setting ကျွန်တော်ဘယ်လိုထားထားလဲ controller ကျွန်တော်ဘယ်လို control နဲ့ဆော့လဲပေါ့ဗျာ four finger ဆော့တာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော်နောက်တစ်ခုကတော့ဒီ resolution နဲ့ပတ်သက်ပြီးမှတစ်ချက်လောက်ပြောကြည့်ကြည့်အောင်ဗျာအဓိကအဖြစ်တော့ကျွန်တော် game နဲ့ပတ်သက်ပြီးမှပေါ့ဗျာတငယ်ချင်းတို့အနေနဲ့ဘယ်လို resolution တွေချမှတ်ထားရှိတယ်ပေါ့ဗျာအရင်ကျွန်တော်2022တုန်းက game တော်တော်လေးဆော့ဖြစ်တယ်ဒါပေမဲ့2023မှာကျွန်တော် game ကိုကျွန်တော် show ဆော့မယ်ဆိုရင်မှကျွန်တော်ဆုံးဖြတ်ထားတာရှိလားနောက်တစ်ခုကဒီမှာကြည့်မယ်ဆိုရင်တငယ်ချင်းတို့အနေနဲ့2023မှာတေချာပေါ့ပေါ့ဗျာ congrats ကျွန်တော်တစ်ခါတင်ကိုတင်မယ်ဆိုရင်မှကျွန်တော်ဆုံးဖြတ်ထားမျိုးရှိလားတငယ်ချင်းတို့အနေနဲ့နှစ်သစ်မှာပေါ့ဗျာဖုန်းအသစ်တွေပါလေးပြောင်းကင်ဖို့စဉ်းစားထားရှိလားနောက်ဆိုကျွန်တော်နှစ်ကုန်ငွေနှီးမှာပေါ့ဗျာငွေစုပြီးမှကျွန်တော်ဖုန်းအသစ်တွေပါလေးကျွန်တော် PUBG ဆော့ဖို့အတွက်ကင်မယ်ဆိုရင်မှအဲ့လိုပုံစံပေါ့ဗျာ resolution တွေပါလေးချမှတ်ထားမျိုးရှိလားနောက်တစ်ခုပြောရမယ်ဆိုရင်တငယ်ချင်းတို့အနေနဲ့အရင်နှစ်ကပေါ့ဗျာ game ထဲမှာကျွန်တော် UC တော်တော်လေးကိုသုံးတယ်ဒါပေမဲ့ဒီနှစ်မှာပေါ့ဗျာ UC shot သုံးတာတို့အဲ့လိုမျိုးပုံစံပေါ့ဗျာ resolution တွေ game နဲ့ပတ်သက်ပြီးမှဘယ်လို resolution တွေတကယ်ကျတော့ချမှတ်ထားရရှိလဲပေါ့ဗျာကျေးဇူးပြုရဲ့ comment မှာဖော်ပြပေးသွားဖို့မမေ့ပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒီမှာကျွန်တော်ရဲ့ resolution ကိုပြောရမယ်ဆိုရင်တော့အရင်နှစ်တုန်းကလည်းကျွန်တော် resolution ချမှတ်ထားမျိုးရှိပါတယ် subscriber ပေါ့ဗျာအရင်နှစ်တုန်းကချိန်မဲ့ဆိုရင်130,000ရှိတာဖြစ်ပါတယ်2022တစ်ခုလုံးပေါ့ဗျာကျွန်တော် 900,000 subscriber 900,000 ဒါမှမဟုတ်ကျွန်တော် 950,000 ထိရောက်ရမယ်ဆိုရင်မှကျွန်တော် resolution ချမှတ်ထားတာပဲဖြစ်ပါတယ်ဗျာဒါပေမဲ့ကံမကောင်းစွာနဲ့ပေါ့ဗျာ183,000-184,000လောက်ပဲကျွန်တော်အခုရှိသေးတာပဲဖြစ်ပါတယ်ဗျာကြားထဲမှာချိန်မဲ့ဆိုရင်တော့ကျမ်းမာရဲ့အခြေအနေကြောင့်ပေါ့ဗျာကျွန်တော် video တွေလုံးဝမတင်ဖြစ်တဲ့အခါမျိုးတွေရှိပါတယ်ကျွန်တော်မနေ့ကတည်းက video မှာပြောတဲ့အတိုင်းပဲနှစ်လကျော်ဇက်တိုက် video မတင်ဖြစ်တဲ့အခါမျိုးတွေရှိပါတယ်ဗျာအဲ့လိုပုံစံပေါ့ဗျာဒီမှာကျွန်တော် video တွေတော်တော်လေးမတင်ဖြစ်တော့ YouTube ကနေ channel လို့ပေါ့ဗျာဒါနဲ့ကျွန်တော် reach လိုက်တာမျိုးလည်းရှိပါတယ်ဗျာဒါပေမဲ့ဒီနေ့မှာကြည့်မယ်ဆိုရင်ကျွန်တော်ရဲ့ resolution ကတော့ပေါ့ဗျာ 200,000-250,000 ထိတော့ကျွန်တော်မန်ထားတာမျိုးရှိပါတယ်ဗျာတကယ်ကျင်းတော့ဒီလိုပဲဆက်လက်အားပေးသွားမယ်ဆိုရင်တော့တေချာပေါ့ဗျာ subscriber ကျော် 250,000 ထိတော့ရောက်ရှိသွားမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်တကယ်ကျင်းတော့ပို့ပြီးမှကောင်းမွန်တဲ့ပေါ့ဗျာ quality ရှိတဲ့ကျွန်တော် content တွေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် event တွေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ time limit ပေါ့ဗျာအချိန်ကျော်ကန့်သက်ချက်နဲ့ပေးတဲ့ event တွေကိုတော့ကျွန်တော် video ကိုမလုပ်ပေးတော့ပါဘူးဗျာဘာလို့လဲဆိုတော့အလကားပဲဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင်အပိုင်ရရှိတဲ့ event တွေပေါ့ဗျာ item တွေမှာကျွန်တော် outfit တွေကျွန်တော် trend skin တွေအဲ့လိုပုံစံအပိုင်ရရှိတဲ့ event တွေနဲ့ပတ်သက်ပြီးမှတော့ကျွန်တော် video လုပ်ပါမယ်ဒီနေ့မှကျွန်တော်နည်းနည်းဦးစားပေးမှာပါလဲဆိုတော့ training video တွေပဲဖြစ်ပါတယ်
တွေက tip and trick ပေါ့ဗျာဥပမာပြောရမယ်ဆိုရင်ပုံမိုကျွမ်းကျင်တဲ့ PUBG player တယောက်ဖြစ်လာဖို့ sensitivity setting chain is ကုန်ငင်အောင် chain နေအဲ့လိုပုံစံပေါ့ဗျာတငယ်ချင်းတို့အတွက် game မှာပေါ့ဗျာလက်တွေ့ကျွန်တော်အသုံးဝင်မဲ့ကျွန်တော် training video တွေ guide video တွေကျွန်တော်များများတင်ဖို့ရှိပါတယ်ဗျာနောက်တစ်ခုက game play video လည်းကျွန်တော်လာဖို့ရှိပါတယ်ဗျာဒါတော့တငယ်ချင်းတို့စောင့်မျှော်ဖို့ကျွန်တော်ပြောလိုပါတယ်ဗျာ game play video ကိုလည်းကျွန်တော်ပို့တင်มาဖြစ်ပါတယ်နောက်တစ်ခုတော့ DL ပေါ့ဗျာ training video တွေ guide video တွေကျွန်တော်ပို့ပြီးလာဖို့ရှိပါတယ်ဗျာပုံမှန်ပေါ့ဗျာ mission နဲ့ event တွေ video တော့တေချာပေါ့လာမှာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်စိတ်ဝင်စားစရာကောင်းတဲ့ content တွေလည်းကျွန်တော်လာဖို့ရှိပါတယ်ဗျာ editing ဘက်မှာကြည့်မယ်ဆိုရင်ကျွန်တော်နည်းနည်းပေါ့ဗျာကောင်းမွန်တဲ့ကျွန်တော် editing နဲ့တငယ်ချင်းတို့ကျွန်တော် video တွေဖော်ပြပေးမှာပဲဖြစ်ပါတယ်ဗျာဒီမှာတငယ်ချင်းတို့နေ video တွေကြည့်မှာနှစ်သက်ကြမယ်ဆိုတာတော့တေချာပါတယ်ဗျာတငယ်ချင်းတို့အားပေးမှုကြောင့်အရင်နေ့မှာကြည့်မယ်ဆိုရင်ကျွန်တော် silver play button လည်းကျွန်တော်ရရှိသွားပြီပဲဖြစ်ပါတယ်ဗျာဒီလိုပဲကျွန်တော်ဆက်လက်အားပေးပါဆက်လက် support လုပ်ဖို့လည်းကျွန်တော်တောင်းဆိုပါတယ်ဗျာတငယ်ချင်းတို့အတွက်ပေါ့ဗျာ PUBG Mobile နဲ့ပတ်သက်ပြီးမှာတော့အကောင်းဆုံး content တွေကိုကျွန်တော်ဒီနေ့မှာကြည့်မယ်ဆိုရင်လည်းလုံးဝအဆင်ပြေကျွန်တော်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာကျွန်တော်ထက်တစ်ခါပေါ့ဗျာတငယ်ချင်းအားလုံးပဲ happy new year ပါဗျာနှစ်သစ်မှာတငယ်ချင်းတို့ဆုတောင်းထားတာတွေတငယ်ချင်းတို့အိမ်မက်တွေတငယ်ချင်းတို့ resolution တွေအမြင့်ဆုံးအကောင့်ထဲပို့နိုင်ကြပါစေလို့ကျွန်တော်ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ဗျာဒီမှာကျွန်တော်နောက်တစ်ခုကဖုန်းပေးရသွားတဲ့တငယ်ချင်းတွေအနေနဲ့လည်းကျေးဇူးပြုရေးပေါ့ဗျာဖုန်းပေးကျွန်တော်ရသွားကြောင်း comment မှာဖော်ပြပေးတော့ကိုမမိပါနဲ့လို့ကျွန်တော်ပြောလိုပါတယ်ဗျာလာမယ့်အချိန်မှာကြည့်မယ်ဆိုရင်ကျွန်တော် UC giveaway တွေပါလို့ဖို့ရှိပါတယ်ဒါပေမဲ့ကျွန်တော်နည်းနည်းလေးတော့အချိန်ဆောင်ပေးဖို့ကျွန်တော်တောင်းဆိုပါတယ်ဗျာโอเคဒါဆိုကျွန်တော်လက်ရှိဒီ video လေးကတော့ဒီလောက်ပါပဲဗျာတငယ်ချင်းအားလုံးအနေနဲ့ဒီ video လေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလို video ကြည့်ရှုပေးတဲ့တငယ်ချင်းအားလုံးကိုလည်းကျွန်တော်ထူးမြင်ကျေးဇူးတင်ရှိပါတယ်ဗျာ